မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကဆရာရဲ့ရက်စစ်ကျောင်းသားဖြစ်ပါတယ်2019ကနေပြီးတော့ရက်စစ်ကျောင်းသားပေးရှုတူထောင်ခဲ့ပါတယ်အခုကျွန်တော်မိတ်ဆွေတွေကိုရှင်းပြပြီးလို့မျှဝေပြီးလို့တဲ့ကျောင်းသားကမော်တာတွေပန်ကာမော်တာတွေအကျောင်းဖြစ်ပါတယ်ပန်ကာမော်တာတွေဒီမှာကျိုး6ချောင်းထွက်နေတဲ့ပန်ကာတစ်လုံးရှိမယ်မှာဆိုရင်ကျိုး4ချောင်းထွက်နေတဲ့ပန်ကာမော်တာတစ်လုံးရှိမယ်အဲ့တော့ဒါနောက်ပိုင်းဝင်လာတဲ့မော်တာတွေနောက်ပိုင်းဝင်လာတဲ့မော်တာတွေဆိုလို့ရှိရင်ကြိုးကျိုး3ချောင်းတစ်ခါထွက်နိုင်မယ်ဒါကဂီယာကိုပါပြီးတာကက်ပါစီတာပါပြီးတာဈေးကွက်ထဲမှာဆိုလို့ရှိရင်တော့အခုခက်လိုက်ဈေးနှုန်းပြောင်းလဲနိုင်ပါတယ်ယခုခေတ်အခြေအနေမှာတော့6500 9000ပတ်ဝန်းကျင်တော့ရှိပါတယ်ဒီမှာတော့ကျွန်တော်တို့အဲကွန်းမော်တာတွေပါအဲကွန်းမော်တာတွေဆိုလို့ရှိရင်လည်းအဲကွန်းရဲ့မော်တာတွေမှာလည်းကျိုး3ချောင်းနဲ့ကောင်ရှိတယ်ဒါက feedback ပြန်ပြီးကျိုးလေးဖြစ်ပါတယ်နောက်တစ်မျိုးကကျတော့တူကကျ feedback မယူပါဘူးမော်တာကိုဒီမှာကျိုး4ချောင်းနဲ့ sorry 5ချောင်းနဲ့ထုတ်ထားပြီးတော့ကျွန်တော်တို့တက်ဆင်ရပါတယ်ဒါတာကတော့ဒီကောင်ကမော်တာမှာကျိုး5ချောင်းပါပါတယ်ကျိုး5ချောင်းပါတယ်ဆိုတာတကယ်တော့6ချောင်းပါတဲ့အမျိုးအစားကိုတစ်ချောင်းဖြတ်လိုက်တာပါပဲဒါဆိုကျွန်တော်တို့ whiteboard ပေါ်မှာ diagram လေးနဲ့ဆွဲပြလို့ရှိရင်မြင်ရပါလိမ့်မယ်အခုကျွန်တော်တို့ဒါကိုကျွန်တော်အရင်ဆုံးကြည့်လိုက်မယ်ဆိုလို့ရှိရင်ဒါလေးနဲ့ကျွန်တော်တို့နမူနာစပြီးတော့ဆွေးနွေးလို့ပါတယ်အဲ့တော့ဒီမှာကကျိုးတွေကအများကြီးဆိုတော့ဒီမှာကျိုးတွေကအများကြီးကျွန်တော်ဖြစ်နေတယ်ဖြစ်နေတဲ့အခါမှာဒီမှာက1 2 3 4 5 6အော် 1 2 3 4 5 6ဆိုတော့ကျိုးတွေက6ချောင်းတော့ဖြစ်နေတဲ့အခါကျတော့လျှက်စစ်သဘောတရားကိုနားမလဲသေးဘူးမိတ်ဆွေကပန်ကာကိုနားလဲရခက်သွားတယ်နောက်ပန်ကာကလည်းအတက်လေဖြောင်းပြန်လေဆိုရယ်ဇလန်းလည်းရှိသေးတယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင်အနယ်ကျိုးနဲ့အပြာကျိုးကအမြဲတမ်းသူကဘုံကျိုးဒီနေရာဟာပန်ကာရဲ့သဘောတရားရဲ့ပြောလို့ရှိရင် rank wine tape ပေါ့နော် rank wine tape ပြီးလို့ရှိရင်အဖြူဒီကောင်က stack wire လို့ခေါ်တယ်အဲ့တော့ capacitor ကဟောဒီမှာ capacitor လေးအဲ့ capacitor လေးက stack နဲ့ run နဲ့ tape ကိုဆက်ပြရတယ် stack နဲ့ run ကိုဆက်လိုက်ပြီเนาะ stack နဲ့ run ကိုဆက်လိုက်ပြီဒါဆိုရင်လုံလောက်သွားတယ်ဒီကောင်ကကြတော့ကျွန်တော်ကခိုမော်နီတင်းခိုမော်နီဆိုတာပန်ကာနံပါတ်1 2 3ဒါလေးပါပဲဒါလေးကိုပန်ကာအောင်လုပ်လိုက်ဆိုရှင်ပန်ကာအတဲ့လဲပါပြီ။ပန်ကာပြောင်းပြန်လဲတဲ့ဇာတ်လမ်းလေးကျွန်တော်ပြောပြပါမယ်။အဲ့တော့ဒီမှာကအဖြူလေးက stack wine အပြာလေးက rank wine အဲ့တော့ဒီနေရာမှာကျိုးတစားဆက်ပေးရတယ်။ဒါအောင်တော့1 2 3ရောက်ခလုတ်နှင်း1 2 3ပြောင်းမယ်။အဲ့ဒါဆိုပန်ကာအတဲ့လဲ။မှားပြီဒီမှာသွားပြီးတော့ line ကျိုးကိုသွားတက်လိုက်လို့ရှင်ပန်ကာပြောင်းပြန်လဲပြီ။ဒါဆိုမခက်ပါဘူးဒီမှာတတ်ထားတဲ့ကျိုးဒီပြန်ပြောင်းပေးလိုက်အောင်မယ်။ဒီကျိုးတစ်ချောင်းကဘာလဲတဲ့ကျွန်တော်မိတ်ဆွေလာမေးကြတယ်။အမှန်ကအဲ့ကောင်ဘာမှမဟုတ်ဘူး။ဒီကျိုးနှစ်ခုကထဲမှာပေါင်းထားတာ။ตัวดิอ่ะนี่ไปพอဝင်มั้ยป่ะพอဝင်รู้ရှင်ဒီมาแคปาซิเตอร์เซตဆိုပြီးตัวซีซินท่าล่ะม้ามาဆိုလို့ဒီកောင်တကယ်လို့ဒီកောင်มาပါလို့ရှင်ม้าတက်တယ်เนาะม้าတက်တယ်ကနမူနာအနေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်ဩဒီកောင်မျိုးဩဒီកောင်မျိုးအဲဒီมาแคปาซิเตอร์ထွက်နေပြီตัวတခါတယ်ဒီကနေ line ကျွေးအောင်ซีซินท่าပါတယ်အဲ့တော့ကျွန်တော်တို့ဒီកောင်ရဲ့ diagram လေးကိုဘယ်လိုများဖြစ်နေလဲဆိုတော့ကျွန်တော်တို့က whiteboard မှာပုံလေးဆွဲကြည့်မယ်ပြီးလို့ရှင်မော်တာကိုကြောင်းမြန်အတက်လေတာကိုကျွန်တော်ဆက်ကြည့်ပါမယ်เนาะဒီပန်ကာဆိုရင်ကျွန်တော်တို့ဒါပန်ကာရဲ့မော်တာဆိုရင်ကျိုး6ချောင်းရှိတယ်ဒီမှာအပြာနဲ့အနက်နဲ့ရှိတယ်ဒီအပြာနဲ့အနက်နဲ့ဟာဒါက run tape က run coin tape ကသူ့ကိုနှစ်ခုအတူတူပူးထားလိုက်ပြီးတော့ဖယ်ထားလိုက်မယ်အဖြူဆိုရင် stack wine ပြီးလို့ရှိရင်မီခိုလိမ္မောအနီ1 2 3ဟုတ်ပြီဒါဆိုဒီကောင်ဖယ်ထားလိုက်မယ်အဲ့တော့ဒီကောင်နှစ်ခုကျွန်တော်ကြည့်တဲ့အခါကျတော့ဘယ်လိုလုပ်မလဲဆိုရင် stack wine မှာတစား run coin tape မှာတစား capacitor ကိုဆက်ပြီးရမယ်နော်အဲ့ကျွန်တော်ဆက်လိုက်မယ်ဒါဆိုရင်ဒီလိုမြင်ရပြီเนาะဒီလိုမြင်ရပြီ run coin ထိတ်မှာတစားဆက်ထားတယ်ဒီကောင်အချို့ကောင်တွေကတချို့လူတွေကဖြတ်လိုက်တယ်မသုံးတော့ပဲဒီထိတ်ကန်တက်တက်ဆက်လေရတယ်ဒီမှာကအဖြူထိတ်မှာဒါ stack coin ဒီ3ချောင်း1 2 3ကျွန်တော်တို့ပုံလေးဆွဲကြည့်မယ်ဆိုရင်ဘယ်လိုမြင်ရမလဲဆိုတော့ကျွန်တော်ပုံဆွဲကြည့်မယ်เนาะမိတ်ဆွေပုံဆွဲကြည့်လိုက်မယ်ဒီမှာကျွန်တော်တို့ပုံဆွဲလိုက်ပြီဒါ coin ရဲ့တင်ဂီတပြီးလို့ရှင်နောက်တစ်ခါပုံထပ်ဆွဲမယ်ဒါ coin ရဲ့တင်ဂီတအဲ့တော့ဒီဘက်ကို step လို့နာမည်တတ်ထားတယ်ဒီဘက်ကို run လို့နာမည်ပေးလိုက်မယ်အဲဟုတ်ပြီအဲ့မှာကျွန်တော်မိတ်ဆွေတွေကြည့်တဲ့ခါကျတော့မျက်စိကရှုပ်လာတယ်ဘလို့ရှုပ်လာတယ်ဒီမှာကျိုးနှစ်ချောင်းကျိုးအပြာနဲ့အနက်နဲ့ဒီထိတ်မှနေတာကျိုးအပြာနဲ့အနက်နဲ့ဟာဒီထိတ်မှနေတာကျိုးဒီဘက်ကအပြာပေါ့နော်အပြာထွက်သွားတယ်အပြာပြီးရင်ဒီမှာအနက်အဲဒါဆိုလို့ရှိရင်ဒီထောင်ကောင်းမှာတကျိုးဖြတ်လိုက်လဲရတယ်ဘာမှပြဿနာမရှိဘူးဒါဆိုဒီကောင်ကဘာဖြစ်မလဲမိခိုးပေါ့မီခိုးရောင်နေတွေ့တယ်အဲ့အဲ့ဒီမီခိုးရောင်နေအနဲ့ရောင်နေ
ဓာတ်ထဲမှာဖြစ်ဖြစ်အပြားထဲမှာဖြစ်ဖြစ်ကက်ပစီတာကိုလာဆက်လိုက်လို့ရှင်ဒါမှန်သွားပြီဒါဆိုလို့ရှိရင် speed 1 2 3ကဘယ်ကထုတ်ထားလဲကျွန်တော်ဆက်လေ့လာကြည့်တဲ့အခါကျတော့ speed number 1 2 3ကဒါကဘုံတစ်ခုရှိမယ်ဒီကနေသူကထုတ်ထားတာနံပါတ်3အနီရောင်နံပါတ်3အနီရောင်ပြီးရင်နောက်တစ်ခါဘယ်ကထုတ်လဲဒီ start coin ရဲ့တက်ပင်တစားစားရင်သူယူလိုက်ပြီးတော့ဆွဲထုတ်လိုက်တယ်ဒါဆိုလို့ရှိရင် more နံပါတ်2နောက်တစ်ခါဒီမှာတစ်ခုထပ်ပြီးဆွဲထုတ်လိုက်တယ်ဒါဆိုရင်နံပါတ်1ဒါကောင်ကဘာဖြစ်လာမလဲဆိုရင်မိကိုနော်ဒါလေးကမှားနေတယ်ဒီနေရာလေးကအဖြူအောင်ဖျက်ရမှာဖြူအောင်လို့ပြင်ပေးပါအဲအဖြူဒါဆိုရင်လုံလောက်သွားပြီပါဝါဘယ်လိုထည့်မှာလဲပါဝါဘယ်လိုထည့်မလဲကျွန်တော်တို့ကြည့်ကြတာပေါ့ဒီဘက်ကို AC လေးဆစ်ဖြစ်တဲ့အတွက်တော့အပြန်လှန်စီးနေမှာဟိုဘက်ကလည်း fade ဖြစ်နေတယ်လို့ဒီဘက်ကလည်း fade ဖြစ်နေတယ်နော်ဒီမှာကျွန်တော်တို့က fade ကိုတရားထည့်တယ်လို့ပဲယူဆလိုက်မယ် fade ကိုတရားထည့်တယ်လို့ပဲယူဆလိုက်မယ်ဒါမှမဟုတ် line ပေါ့နော် fade ကိုထည့်တယ်လို့ယူဆလိုက်တယ်ဆိုလို့ရှိရင်ဒီမှာက neutral ဝင်မှာပေါ့ဒီမှာက neutral ဝင်မယ်neutral ကိုဘယ်လိုဝင်မလဲဆိုရင်အဲခလုတ်ပေါ့ခလုတ်နှိမ့်နေနဲ့ဝင်မယ်ဒီမှာ line ကိုဒီမှာချက်ထားလိုက်တယ်နော် fade ကိုဒီမှာဒီဘက် run coin ထိတ်တဲ့နေရာမှာဆက်ဖို့လိုတယ်ဒါဆိုရင်ပန်ကာကအမှန်တိုင်းလင်နေအဲ့လိုမှမဟုတ်ဘဲနဲ့ဒီနေရာမှာသွားဆက်မိရင်ဒီနေရာမှာ fade ကိုဝင်လိုက်တာနဲ့ဘာဖြစ်မလဲဆိုရင်ပန်ကာကပြောင်းမြန်လဲတာကိုကျွန်တော်တို့တွေ့ရမှာဒါကိုလည်းကျွန်တော်တို့လက်တွေ့စမ်းသပ်ရင်လည်းကျွန်တော်တို့အနည်းကကြည့်ရမယ်နော်ဒီဘက်မှာမိဘဘက်မှာ clear တစားကိုအသေးဆက်ထားမယ်ဘာမှမလုပ်ဘူးမိခိုးဘက်မှာကလေးတစားကိုတည်ဆက်ထားမယ်ပြီးလို့ရှိရင်ဒါက start coin ဖြစ်တဲ့အတွက် capacitor တစားဆက်လိုက်ပြီ capacitor တစားဆက်လိုက်ပြီပြီးရင်ဒီဘက်မှာကเนาะဒါက run ထိမှာ capacitor ကိုတစားဆက်လိုက်တယ်ပြီးဒီပုံစံလေးပဲအဲ့တော့ဒီဘက်ထိပ်ကိုပါဝပေးရင်ပန်ကာတက်လည်မယ်ဒီဘက်ထိပ်ကိုပါဝပေးရင်ပန်ကာပြောင်းမြန်လည်မယ်ဒီကောင်တော့မတုံဖယ်ထားလိုက်ဒီကောင်ညှပ်လိုက်လေရမျက်စိလာရှုပ်ဟုတ်ပြီအခုဒီမှာ220ဒီဘက်ကိုဒီမှာတစားတစားဒီကောင်ကိုရှုပ်တော့ဟိုဘက်ထရီထားလိုက်မယ်ရှင်းရှင်းလင်းလင်းဖြစ်သွားအောင်နောက်ဒီမှာတစားကိုအသေးဆက်ထားလိုက်ပြီအသေးချိန်ထားတယ်လို့ရှိရင်ကျွန်တော်တို့ကတို့ကြည့်မယ်ပါဆိုးဆိုးထည့်မယ်ပါဆိုးဆိုးထည့်လိုက်ပြီနော်ပါဆိုးဆိုးထည့်လိုက်ပြီဒီဘက်ထိပ်ကိုတိုးလိုက်ရင်အတက်လဲမယ်အတက်လဲဒီဘက်လဲနော်ဒါလေးကိုကြည့်လိုက်ဒါလေးကိုကြည့်လိုက်ဒီကောင်ဒီဘက်ကိုလဲတယ်ဒီလိုလဲတာနော်တိုင်လက်တန်အတိုင်းဒီလိုလဲတားလေးတို့တို့ပြီနော်နိုင်လက်တန်တိုင်းလေတယ်။အော်နိုင်လက်တန်တိုင်းလေတယ်။ဒီဘက်ကိုတို့ရင်ပြောင်းမြန်ပြန်လေမယ်။အော်တက်လာပြောင်းမြန်ပြန်လေ။အဲ့ဒါပဲနော် start run ပြောင်းမြန်မှားလို့ရှိရင်ပြောင်းမြန်လေတယ်အတက်ဖြစ်တယ်ဗောနော်။အဲ့လိုနီးနေကျွန်တော်တို့ကပြန်တန်ကားတွေကိုတိဆောက်ထားတာဖြစ်ပါတယ်။အခုဆိုရင်ကျွန်တော်မိတ်ဆွေများအနေနဲ့မော်တာရဲ့တန်ကားရဲ့ဘယ်လင်းညာလဲသဘောတရားကိုအချမ်းပြင်းတိလောက်ပါပြီ။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။